ဒီမိန်းကလေးဟာမွေးလာကလေးကစနိုးဝိုက်လိုဖြူဖွေးတဲ့အသားရည်ကိုပိုင်ဆိုင်ထားတာပါဒါပေမဲ့ရွာတွေကလူတွေရဲ့အမြင်မှာတော့သူမဟာထူးထူးဆန်းဆန်းတတဝါတစ်ကောင်လိုဖြစ်နေခဲ့တယ်မိဘအရင်ဖြစ်တဲ့သူမအဖေကိုယ်တိုင်တော့သမီးဖြစ်သူကတခြားသူတွေနဲ့မတူတာကိုလက်မခံနိုင်ခဲ့ဘူးဒီလိုဖြစ်အားတွေခြားထဲမှာပဲနောက်ဆုံးတော့သူမဟာရွာကနေထွက်ပြေးဖို့ဆုံးဖြတ်လိုက်ပါတော့တယ်သူမဟာတောထဲမှာတတိလေးလဲကျသွားခဲ့ရာကနေချမ်းသာနေရွတ်ချောတဲ့တတိလေးတစ်ယောက်နဲ့ဆုံခဲ့ပြီးသူကသူမကိုသူ့ရဲ့ဟိုတယ်ကိုခေါ်သွားတယ်တတိလေးကသူမကိုမြင်မြင်ချင်းချစ်မိသွားပြီးသူ့အမေရဲ့အမှတ်တရအမွေပစ္စည်းလေးကိုပါလက်ဆောင်ပေးခဲ့ပါတယ်လူနှစ်ယောက်အမြန်ပဲချစ်ကြွဝင်သွားခဲ့ကြပေမဲ့မကြခင်မှာပဲတတိလေးဟာမြို့ကိုစီးပွားရေးကိစ္စနဲ့တွားဖို့ဖြစ်လာခဲ့တယ်မိန်းကလေးဟာဟိုတယ်မှာတစ်နေ့လုံးစောင့်နေခဲ့ပေမဲ့တတိလေးဟာကဘာမြေပေါ်ကနေပျောက်ကွယ်သွားတယ်လို့မျိုးကိုအစအနာပျောက်သွားခဲ့တာပါဒါနဲ့ပဲသူမဟာသူမရဲ့အသားရည်ကိုဖုံးကွယ်ပြီးသူ့ကိုရှာဖို့မြို့ကိုတယောက်တည်းထွက်လာခဲ့တယ်ဒါနဲ့ပဲသူမအန်အိုးသွားတာကတတိလေးဟာသူမကိုတစ္ဆာဖောက်သွားခဲ့ပြီဆိုတာပါပဲသူဟာတခြားအမျိုးသမီးတစ်ယောက်နဲ့လက်ထပ်ပြီးသားသမီးတွေတော့ရနေခဲ့ပါပြီသူမဟိုတယ်ကိုပြန်ရောက်တဲ့အခါမှာတော့စိတ်နှလုံးလုံးဝကြေကွဲခံစားသွားတော့လေဒီလိုရက်စက်တဲ့ကံကြမ္မာကိုသူမဘလို့မှလက်မခံနိုင်ခဲ့ဘူး၃ရက်အကြာမှာတော့သူမကိုအခန်းထဲမှာအသက်မရှိတော့ပဲတေဆုံးလျက်သာတွေ့လိုက်ရပါတယ်။နှစ်ပေါင်းများစွာကြာပြီးတဲ့နောက်ဟိုတယ်ကိုပြန်ဖွင့်တဲ့အခါမှာတော့အလုဆဝင်တဲ့တန်ရှင်းရေးဝန်ထမ်းအသစ်လေးဟာထူးဆန်းကတစ်ခုနဲ့ကြုံလိုက်ရတယ်။တတိယထပ်မှာတစုံတစ်ယောက်ကမရက်မနာငုံနေတဲ့အတန်ကိုခဏခဏကြားနေရတာပါ။အဲ့ဒီအတန်လာတဲ့အခန်းကလည်းတော့ပိတ်ထားတာ။သူမဟာအထဲမှာဘာရှိလဲဆိုတာကိုသိချင်လို့ကြည့်ပေမဲ့ဘာမှရှင်းရှင်းလင်းလင်းမမြင်ရဘူး။ဆက်ဆူချင်းစိတ်ကတားမရတာကြောင့်သူမဟာစပင်းကလေးကိုတုံးပြီးတော့ကိုဖွင့်ဖို့ကြိုးစားကြည့်ပေမဲ့ဘလို့မှဖွင့်လို့မရခဲ့ပါဘူး။သူမလက်လျှော့ပြီးပြန်လက်ထပ်သွားမယ်အလုပ်မှာပဲပိတ်ထားတဲ့အဲ့ဒီအခန်းတကားဟာရုတ်တရက်သူ့အလိုလိုပွင့်သွားပါတော့လေ။